Hi, mình là MCA. เอ็มซีเอ็มซีเอ็มลาเลยอ่ะวะจ้าวะเอ็มซีออคุจิเนี่ยปริตติจีกวนวะนี่จ้าพี่ขอไว้จ้าวะนี่จีเอ็งอยู่อ่ะจ้านี่จีกาเลยป่ะที่บ้านมาก็ฮีกูเก็บไปดีเอ็งนี้อ่ะนี่จี ทีนี้กว่าละกันนี่ใส่ไปเอาไว้แกอ่ะป่ะเนาะอะเช่นว่าจ้าถ้าตื่นใจมีสมมุติดูเนี่ยสีก้องเลยไม่อยากเกี่ยวป่ะเนาะเว้นว่าจ้าอะเช่นสีโปอ่ะพี่ๆอ่ะที่มาสาวเองเนี่ยเราไปจ้ากูเจนชั่นสแควร์เจนชั่นที่ไหนเนี่ยเลยตลอดนี้ด้วยป่ะเนาะดาลิอ่ะพี่ๆอ่ะลงมาซีว่านี่ซะแกอ่ะป่ะถ้าตู้ใส่ใจใส่แกอ่ะป่ะซอกแกอ่ะป่ะไม่อยากจ้าอะเป็นวาสนาไปเลยเออดีเป็นนี่เองก็ลงมานี่จิโอ้เบบี้เป็นเลยอ่
ိတ်မတက်နိုင်တော့လေဒီအိမ်လေးကိုဆောက်ပြီးတော့ငှားလိုက်ငှားပြီးတော့အခုနေရာတော့ငါးနှစ်လောက်ပဲရှိအိမ်ကိုရောက်လိုက်လို့ရှင်ကွာစိတ်ချမ်းသာတယ်အဓိကအပင်နေကြောက်စိတ်ချမ်းသာအဲ့လိုအပင်နေနဲ့ပြီးအဲ့လိုအုံးသီးလေးတွေတီးနေတော့မသိဘီးချောက်နေလို့ဒါအဲ့လိုပုပ်ပုပ်လေးနဲ့တီးရတာကြောင်ညာဝင်မိတာပါဒါမမေးစိုက်ထားလေးပါအဲ့လိုဒီနားမှာရေကူးကန်လေးလည်းရှိရောလေအုံးသီးလေးခူရောဟုတ်တူရလားခလာခတူလားဒါတူတူပါဒါကတော့နေကြည့်ခွင်းမဟုတ်တဲ့နေကြည့်ညီမလေးခွင်းတူရင်တူရင်ဒီမှာကင်မရာဟိုင်းဟိုင်းတူတူဟိုင်းတူတူဟိုင်းတူတူဟိုင်းအထီးလေးလာနေကြည့်ကြောင်ချစ်တာအိမ်မှာကြတော့ကြောင်နဲ့ခွင်းနဲ့အဆင်မပြေမှဆိုလို့ပြီးတော့ကိုကကြောင်အမြင်ခီးသွားနေရတယ်သူဆိုတော့လေဟုတ်လားခေါ်ရမယ်အိမ်မှာအပင်ရမ်းစုံတယ်ပြီးတော့နေကြလို့မျိုးလေးကောင်းကင်ကိုမောကြည့်လိုက်လို့အပင်နေလေအဲ့လိုအုပ်နေရရင်ကြိတ်အဲ့ဒါလုံးဝစိတ်ကို relaxing ဖြစ်စေရကွာပန်းချက်တွေပါတွားကြပြီလို့ညနေဆိုလို့ရှင်အဲ့လိုခွေးလေးနဲ့ဂျေကူးကန်ရနေဆိုအိမ်ကဟိုတော်တော်ကြီးကို relaxing ဖြစ်တယ်လို့ခင်ဗျာမမေကအဲ့လိုအကောင်လေးတွားလေးဘဘူးထူးကလည်းဝါသနာပါဒါလေးကတော့သူရိုတရားနေပြီးတော့သူပုံဘူးလှုပ်ဖို့ဝယ်လာနေတူဒါပေမဲ့ဒါသူ့ကလို့ဒါအကုန်သူ့ဒီဇိုင်းနေကြီးပဲသူကအဲ့လိုအရင်တော့နေကြီးကတိုက်တန်းရလေးမှနေရတာလေအဲ့လိုအိမ်ဆိုရင်အပင်တွေပါစိုက်လို့နေရမှရှိဘူးအဲ့တော့ဆိုသူကအဲ့လိုသူများအိမ်ရှိပါတော်တော်စိုက်တာအခုလည်းကြာတော့သူစိတ်ကြိုက်ဖြစ်သွားပြီပေါ့နော်လာတူလာတူလာအိမ်မှာတော့နေကြီးကတော့မိသားစု၅ယောက်ပဲနေရပါတော့အမျိုးတွေကကြာတော့နေကြီးတအိမ်ကျော်ပါနေရဒီချွေကိန်းကြီးအိမ်မှာနေကြီးအမျိုးတွေရွေးရှိရဖူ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 ကကြာတော့တအိမ်ကျော်ပါနေရဦးလေးတော်ကြီးလည်းနေရအိမ်မှာကြာတော့နေကြီးရဖဖေရမေမေရနေကြီးညီမလေးနေကြီးမောင်လေး၅ယောက်ပဲနေရအိမ်ကမမေ့တော့မှာပဲတော်တော်ရိုးဆူဆူပြီးပြီပေါ့ပြီးဒီမြက်ခင်းနေဆိုဘယ်မှာ၆သွားရဆိုမရှိဘူးသူအများကြီးကယူဆိုင်ပေါင်းတင်မျက်နှာအကုန်သူလို့ဒါကတော့သူ့ idea ပါပဲအပင်ဆက်တာအစမမေ့ကြအပင်နဲ့ပတ်သက်ပြီးပွဲလဲရထားရဲ့ပြီးတော့စိတ်လက်တဲ့တစ်ခုလုံးကလည်းသူလို့တာဆိုတော့တော်လို့တော်လို့နှစ်ရှိပင်ရောအပုအပင်အကုန်လို့ပေးဆောက်ခဲ့တာပေါ့ရင်တော့လူကြီးရဲ့အကြိုက်ဆိုတော့သူတို့လိုတိုင်လုံးအကြီးကြီးနေနဲ့ကြိုက်ပြီးတော့ဟိုးရှင်တွေကဒီကြီးတို့ဒီအိမ်လေးကိုနေဖို့မရည်ရွယ်ဘူးပေါ့နော်အဲ့တော့ကကြတော့ဒါစောက်မယ်စောက်ပြီးငှားမယ်ပေါ့နော်အိမ်ငှားရဲ့ပတ်စံလေးနဲ့ရက်တည်မယ်ဆိုပြီးတော့အဲ့ဒီကသူကဒီအိမ်ငှားရဲ့သူတွေလည်းအဆင်ပြေအောင်ဆိုလို့သုံးထပ်အမြင့်ဆောက်လိုက်တာအခုလည်းကြတော့တမိသားစုလုံးနေရောအရန်ဆင်ပြီးကနေကြီးတို့အပေါ်တဲ့တစ်ထပ်လုံးပေးပြစ်လိုက်တယ်အဲ့တော့အပေါ်တဲ့ကြီးကအခုအပြင်ကကြီးလို့ရှင်လို့အမိုးကြီးဖြစ်သွားပြီပေါ့နော်အရင်တော့ကကြတော့လူကြီးရဲ့ဆိုတော့အဲ့လိုဝရန်တာပဲရှိရလေနေကြဝရန်တာကြီးကိုပိတ်လိုက်ပြီးတော့အပေါ်ဖျားခင်းနေပါရဆာနေကြီးကိုပြန်ပြီးတော့ renovation လုပ်ဒုတိယတက်မှာတော့အာနေကြီးမိသားစုနေရဲ့အပေါ်ဆုံးတက်မှာကြာတော့အဲ့လေကန်ရဲ့နေကြီးခံရရှိဒါအင်ရှိပေါ့နော်အင်ရှိပပေကတော့သူနဲ့အလိုပပေကရင်းတော့စစ်သားဆိုတော့လေအဲ့လိုသူနာမည်လေးတွေထိုးရအောင်ဝါနာပိုင်းတယ်သူအင်ရှိကပပေနဲ့မမေနဲ့သူတို့ဟွာလေနာမည်လေးထိုးထားတယ်။ဒါကနေကြီးအိမ်ပါ။ငင်ပါ။အရင်တော့ကတော့နေကြီးတို့တဲ့အိမ်လုံးမီးအဖြူရေလေ။ဒီကြက်တဲ့အိမ်လုံးကိုအဝါလဲလိုက်တာ။မျက်လုံးပို့ပြီးတော့နည်းနည်းပို့ပြီးတော့ relaxing ဖြစ်တယ်လို့ခံစားရတယ်။ဒီနေရာလေးကကြောက်နေကြီးရေဒီဂွန်လေးထည့်ဖို့လုပ်ထားပါဘောနော်။ဒါပေမဲ့ maintenance ကအရင်ကြီးရယ်။အဲ့တော့အရင်တော့ငားလေးမွေးရယ်ငားတန့်ရှေးပါလို့ကြောက်အဆင်မပြေလို့အခုတော့လွတ်ထားပါဘောနော်။ဒါကတော့ဟုတ်လား။ဒါကတော့နေကြီးအဲကန်လေးပါ။အိမ်ကလည်းဘူးမှမနေဖြစ်ပါဘူး။အိမ်မှာ
အရောက်တန်းနဲ့အကုန်လုံးကိုယ့်အိမ်လေးပဲကိုသွားကြတာပြီးတော့ဧည့်တယ်ဆိုလို့ရှိရင်လည်းကိုယ့်ဧည့်တယ်သူ့ဧည့်တယ်လို့ထမင်းစားကန်းတို့အပြင်မှာတို့ပဲတွေးကြတယ်ဒီဧည့်ကန်းကတိတ်ပြီးတော့မသုံးပြဖို့ဒီဟာကမမေရုံလုံးသွင်းထားတဲ့အကောင်လေးပေါ့မင်းကအဲ့လိုရုံလုံးသွင်းတဲ့ဟာလဲသူတရိတ်ဆံကြီးမှာသွားတက်တယ်အဲ့တော့စိတ်လက်တင်ကအဲ့လိုမျိုးဟိုတည်သွားတဲ့အကောင်လေးဆိုလို့ရှိရင်မင်းကအမှတ်တရရုံလုံးသွင်းထားတယ်အာဒီကောင်လေးအိမ်မှာရှိရဲပြီးတော့နောက်တစ်ကောင်ရှိဒါကမမေတို့ဟိုဖေးအသက်50ပြည့်ဝင်နေတော့နေကြီးလက်ဆောင်ပေးဟာဟိုနေရမော်တော်နေကြီးပေးဟာဆွဲရတော့နေကြီးဆွဲရမှာမဟုတ်ဘောနော်ဒါပေမဲ့ဖေဖေနဲ့မမေပုံလေးဆိုပြီးအမှတ်တရရှိအောင်ဘာလို့ပေးပြတာလဲဆိုတော့လေဟိုသူတို့နှစ်ယောက်ရဲ့ငယ်ဘဝလေးကလေအရန်ဟိုစိတ်ဝင်စားဖို့ကောင်းတယ်လို့နေကြီးခံစားဘောဆိုတော့ငယ်တော့နှစ်ယောက်လုံးကဘာမှမရှိရဲ့အချိန်တွေကနေစလာတော့လေနှစ်ယောက်လုံးကတယောက်နဲ့တယောက်မှာသူတို့အပေးယူအရင်မြားရဲနားလည်မှုအများကြီးရှိရဲနှစ်ယောက်လုံးပေါင်းပြီးတော့မှနေကြီးဒီလိုအချိန်တွေပေါ့နော်နေကြီးတို့ဒီလိုမျိုးနေကြီးတို့ဒီလိုမျိုးနေနိုင်တာသူတို့နှစ်ယောက်ကြောင့်ပေါ့နော်အဲ့ဒီအရန်ချစ်တယ်ပြီးတော့ဒီပုံလေးကအရန်တတ်ဝင်တယ်ဖေဖေဘာထူးတက်ပေါ့နော်နေကိုစားပြီးတော့သွားရင်ဒီမေလိုက်သွားရင်ဒီပေါ့နော်အဲ့တော့နေကြီးကဟွာလောက်ပဲရှိ9လောက်ပဲရှိတယ်အာဒီပုံလေးနေကြီးမှတ်တရလို့ပြောတာမမေရရင်တော့ဥလွင်မိုးနဲ့အရန်တူတယ်မမေကမမေမူရာကိုကျင့်လဲသိပါရဲ့အဲ့ဟိုအန်တီထထမုံနဲ့အရန်တူတယ်ငယ်တော့သူတို့နှစ်ယောက်လုံးရဲ့အဲ့လိုပုံစံလေးတွေကနှစ်ယောက်လုံးကသူတို့နယ်ပယ်တီးတီးမှာလောကအချောလေးတွေပဲပေါ့နော်ဖေဖေဆိုလို့ရှင်လဲတာသူတို့ PSO တက်ထဲမှာဖေဖေကအချောဆုံးမမေဆိုလို့ရှင်လဲအဲ့လိုမျိုးဒီအဲဇနီးနေရာမှာဆိုတော့အချောဆုံးပေါ့နော်အချောလေးအေးမောင်မောင်ကြီးရောဖေဖေနဲ့တွေ့လာလို့ဒီနေ့ကြီးကိုတော်တော်များများပြောဖေဖေနဲ့တွေ့ရလို့ပြောကြတယ်အရင်တော့ပုံမနော်အခုကတော့ပြင်းထားပူချောလာအရင်တော့ဖေဖေကနေကြီးကိုရမ်းချစ်တယ်တမီဦးလည်းဖြစ်တယ်ပြီးတော့တားသမီးတောင်းအောင်ထဲမှာဆိုနေကြီးကိုရမ်းချစ်တယ်ဒါကတော့ဒီမမေရုံလုံးသွင်းထားတဲ့အကောင်လေးပဲနေကြီးပထမဆုံးရရတဲ့တစ်ကလေးဒါအစ်စ်ကိုမမေကိုတိုင်းသူရုံလုံးသွင်းထားတာပေါ့မမေကအဲ့လိုအပင်နဲ့တရိတ်ဆန်နဲ့ပတ်သက်တဲ့အရာကြီးဆိုအားလုံးသူရမ်းဝမ်းသာပါဟိုကတော့နေကြီးပထမဆုံးစိတ်လက်တင်ရောက်လာတဲ့တစ်ကလေးနှစ်ကောင်အဲ့ဒါဟိုဓာတ်ပုံရိုက်ထားတာမမေကိုယ်တိုင်ရိုက်ထားတာတမေမြတ် double lane ဝါသနာပါတယ်အဲ့လိုပေါ့ main ကလေးတွေအဲ့လိုမျိုးစိတ်ဝင်စားအရာတွေအကုန်လုံးသူဝါသနာပါတယ်ဒါလည်းသူကိုယ်တိုင်ရိုက်ပြီးတော့ဒီခန်းထဲမှာပဲအနောက်ကဟာနဲ့ဆိုလေကားတော့ဒါတော့ဟိုဘာဖြစ်လို့လဲတော့မသိဂန်းကောပန်းအပြာကြီးရှိတယ်နောက်ပြားပွင့်မဲ့ဂန်းကောပန်းဟိုအတွက်ပဲရည်ရွယ်ပြီးတော့ဗုဒ္ဓဘာသာကြီးကလှုပ်ထားလားဒါမှမဟုတ်တခြားအတိတ်ပဲတစ်ခုနဲ့လှုပ်ထားလားမသိဒါအကုန်လုံးကဖေဖေပဲလှုပ်ထားတာဒီလေကအတက်အယူစရရောပေါ့နော်ပြီးတော့ဒီဓာတ်ပုံလေးတွေကတော့နေကြီးချိတ်ပေးထားပါဘေးတို့လေဒီတစ်ထပ်မှဆိုလို့ရှင်ဖေဖေနဲ့မမေငယ်ဘွားပုံလေးအများကြီးရှိရဲ့အပေါ်တက်မှဆိုတော့နေကြီးငယ်ဘွားရှိရောနော်ငငယ်တော့ဆိုအိမ်ကအမေကအမြဲပြောရဲတမီးကိုရမ်းချစ်တာတိတာရဲပေါ့ဆိုငငယ်တော့ဆိုနေကြီးအီးပါလဲရိုက်တယ်ရှူရှူပေါက်လဲရိုက်တယ်အဖေကအားရင်ဓာတ်ပုံလေးရိုက်တာပေါ့နော်ကြီးလာတော့တိတ်မရိုက်ဖြစ်တော့ဘူးပေါ့နော်ငငယ်မြောက်ဆိုအဲ့တော့အိမ်မှာဆိုနေကြီးပုံလေးပဲအများကြီးရှိဒီကျလို့ပကြီကားလေးစုလာတယ်ဝါနာပါအဲ့လိုပကြီပြာကန်းနေလည်းနေကြီးအမြဲတော့ရဲအဲဒီလိုအဲ့လိုနည်းနည်းထူးထူးဆန်းဆန်းပုံလေးဆိုနေကြီးကြိုက်တယ်ဒါဆိုရွှေဒီကုန်ဖျားဆောင်းနဲ့တစ်ခုပကြီဆွဲထားတာပေါ့နော်အဲ့လိုလေဆိုနေကြီးစိတ်ထဲမှာတစ်ခုခုကြံခဲ့အဲ့လိုပကြီကားလေးဆိုနေကြီးစုဈေးအများရောနေကြီးလည်းမတက်နိုင်ဘူးပေါ့နော်ကိုတက်နိုင်တဲ့အမောင်လေးနဲ့ဆိုနေကြီးဝယ်ပကြီစီအိုင်ပိုင်းလည်းနေကြီးတိတ်မရွှေတတ်ဘူးကိုကြိုက်ရင်ကိုဝယ်လိုက်ဒါတော့နေကြီးထမင်းစားကန်းပါဒါပေမဲ့ထမင်းစားကန်းဆိုပေမဲ့ဘယ်သူမှအောက်မှာမစားကြဘူးအကောင်တော့လေဟိုတယ်လိုပဲဖုန်းဆက်ထမင်းလာပို့အဲ့ရနေရောလို့ထမင်းလေးလာပို့အဲ့လိုမျိုးပဲစားကြတယ်ချက်တော့ကျောင်းမတော်ချက်တဲ့ဟိုနောက်ပိုင်းကျတော့မချက်ဖြစ်တော့လေမချက်တော့ကျောင်းမတော်ကမချက်ငတ်မှာပေါ့ပုံကိုချက်စားဒီမှာကျတော့မစားဖြစ်ဘူးအိမ်မှာထမင်းသိဒီနေ့အောင်ပါဟဲ့မသိဟာတလားဟင်းမရှိဝင်းရရရှိဘယ်ကောင်ပါလဲဝင်းငါနဲ့ coffee နဲ့ညီကြအခု wait shot နေလေရုပ်ရှင်ကရဲခုရှိရောအဲ့တော့လေမိတ်လျှော့ရဲပြီးတော့ခီးသွားပွေလည်းရှိရောနည်းနည်းဝိတ်ပြန်ထိန်းဂျင်မစောပြတော့အစားတောင်းနေပဲနည်းနည်းပူထိန်းတယ်ဟိုပြေးပါလားဟုတ်လား thank you ပါဒါ9ရက်ပြီးလား9ရက်ပဲရှိသေးတယ်မစောအစားတောက်ပဲဒီကလည်းဒါတော့ဖေဖေကဟိုစစ်သားဆိုရင်တက်မတော်စစ်တက်ကတော့အစားကြီးလိုက်ထားတာမှုပေါ့နော်ဘူမှုနဲ့သူအလုတ်ကနားလိုက်တယ်အလုတ်ကနားပြီးတော့နေကျွနေပဲနေရပေါ့ဒါပေမဲ့သူက PhD ပြီးသွားရင်နေကြီးဆို MBA တော့မပြီးသေးဘူးအဲ့ဒါဖဖေကအမြဲပြောရင်ငါဆို PhD ရပြီနေက Master တော့မရသေးဘူးအဲ့တော့ဒီအခက်နဲ့အိမ်ပေါ်တက်လာချင်းဖဖေကမမြင်လား PhD အမြဲသူပြဒီကျ MBA နောက်ဆုံးနှစ်ပေါ့နော်ဒါပေမဲ့နောက်ဆုံး thesis ကိုခုထိမဖြေရသေးဘူးဒါကမမေငငယ်တော့ပုံလေမမေကညီမလေးနဲ့အရင်တူတယ်ဒါတော့နေကျွ9ရောက်ငငယ်တော့ပုံပေါ့ဘယ်နှစ်လောက်လဲ?နေကြီးခွာလောက်ပဲရှိအောင်မယ်12လောက်ပဲရှိအောင်မယ်။နည်း
ညီမလေးညီမလေးဖေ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 ကအရန်ချောတာမမေမမရဆောက်ပါလာပြီဒါမောင်လေးဒါကတော့ညီချီပုံလူဆွဲထားတဲ့ပုံလေးပေါ့နော်အဲ့ပုံလေးအမှတ်တရညီချီဆွဲထားတာဒါကတော့ညီချီမောင်မရဲ့အကောင်လုံးရဲ့ပုံလေးပေါ့ဒါဆိုညီမလေးပုံဒါညီချီငယ်တော့ပုံဒါညီချီမမေငယ်ငယ်မမေငယ်ငယ်တော့ပုံဒါဖေဖေနဲ့မမေနဲ့အိမ်အောင်ပြုတော့ပုံလေးပုံလေးရတော့အမှတ်တရပေါ့ပုံလေးရတော့အများကြီးပဲဖြစ်ဆူရပါအော်နင်ကင်းတော့စာရမ်းတော်တယ်တော်တဲ့နေရာမှာပါတာပေါ့နော်ဒါပေမဲ့စာရမ်းတော့40ပဲထွက်တာခြေတန်း9တန်းလောက်ကစားပြီးတော့ပျက်စီးလာစာမကျက်ချင်းဦးတယ်လားရုပ်ရှင်တွေပဲကြည့်ချင်းတယ်အဲ့လိုမျိုးပေါ့နော်အမှစာမလုပ်ဖြစ်ဒါတော့နင်ကြီးကဧကန်းပေါ့နော်ဒါပေမဲ့ပြောသလိုပဲအိမ်မှာအဲ့လိုမျိုးဧကန်းဆိုမိသားစုစုံတယ်ဆိုတော့ခါမှမရှိဖေဖေပဲရှိရအများကြီးဖေဖေကဒီမှာပဲနေရဒါပေမဲ့ကြည့်ရ TV ပေါ့နော်ခဏလေးနေကြည့်ရ TV ပေါ်လာလိမ့်မယ်နေကြည့်မစူပါနဲ့မဆဲပါနဲ့လို့ပြောဆိုပြပြအရန်ကစီနေဒါသူ့အတွက်ဆိုသူ TV သားဆိုသေးရလေသေးရပါလို့ဆိုနှလုံးခွဲလိုက်ကြည့်ပါဒါပေမဲ့ဒါသူအစဉ်ပြေရပုံစံပေါ့နော်နေကြာကြာတိတ်အစဉ်မပြေဘူးဒါတော့ပြပြရုံငန်းလေးပါပြပြကတော့နေမှာလုပ်ငန်းရှိရဆိုတော့နေကြည့်ပဲလုပ်ပေးထားတာကအဲ့လိုဖုန်းရမ်းပြောရလေဒီပြပြအတွက်ရုံငန်းလေးနေကြည့် set up လုပ်ပေးထားဖေဖေဆိုင်လိုက်တင်သွားတယ်။မမေနဲ့ဖေဖေနေကတယောက်တစ်လှည့်ပေါ့နော်။ဖေဖေပြန်လာပြီဆိုမမေကသွားပြီးအုပ်ချုပ်တယ်။မမေပြန်လာပြီဆိုဖေဖေကတက်လှည့်သွားတယ်။အရင်တော့ရနေချီပါတာပေါ့နော်။စနေတင်းလေးဆိုနေချီသွားတယ်။အခုကျဒီလုံးနဲ့ကျတော့မမေတော့နားလည်ပြီးထားတယ်။ဒါတော့မမေနဲ့ဖေဖေရဲ့အခန်းပေါ့နော်။ဒါတော့နေချီအပေါ်ဆုံးတက်ပါ။အပေါ်ဆုံးတက်ကတော့အရင်တော့ကတော့ဘယ်သူမှမနေဘူး။ပေါ်ရမှာဒီလိုမျိုးပဲပေါ့နော်။အခန်းဖွဲ့ချီပုံက၃ခန်းရှိရဲ့။အပေါ်မှာဖျားဆင်ရှိရဲ့။ဒီပုံလေးကတော့နေချင်းနေရင်တော့ပုံလေးပေါ့ဖျားဆင်ရှိရဲ့အခုနေကြအကုန်လုံး renovation ပြန်လုပ်လိုက်တယ် renovation ပြန်လုပ်လိုက်တော့ဖျားကန်းကြီးအရန်ကျိထွက်လာတာပေါ့နော်အဲ့တော့ဒီနေရာမှာဆိုဖျားဆင်ကဒီနေကိုနည်းနည်းပိုကန့်မှုရှိရဲ့ဖျားဆင်ကိုဒီထက်ပိုပြီးတော့ဟိုကြီးအောင်နေချို့ပြန်စောက်ဖို့ရှိရဲ့ဒါကြီးအကုန်လုံးနေချို့တစ်ထပ်လုံးပြန်ပြင်လိုက်တာပေါ့နော်အဲ့ဒါကြောင့်အပေါ်ထပ်နဲ့အောက်ထပ်နဲ့မတူတော့အရင်တော့ဆိုလို့ရှိရင်အောက်ထပ်ဖွဲ့စည်းပုံနဲ့အပေါ်ထပ်ဖွဲ့စည်းပုံတစ်ခုလုံးကအတူတူပဲဒါတော့ဒီချို့ဖျားကန်းမှာမမေပြောလဲစုခန်းမှာဖျားမလဲမလဲဖြစ်ဘူးပေါ့နော်ဒါကကသမီးအကြီးဆုံးဖြစ်တဲ့အတွက်ဒါအင်တာဝန်ကြီးယူရမယ်လှည့်ရောက်ပြီပေါ့နော်ဒါညီကျိုးဖျားရှင်ပါညီကျိုးဖျားရှင်ဒေးချင်းကတ်ခံပါနေအာနေကြီးအရှိအေကန်းလေးကိုနေကြည့်ပြအောင်ဒါကြီးကတော့အစဝရန်တာကြီးပေါ့နော်ညီကျဒီမှာကစ်ချင်းလေးထည့်ထားတယ်ဘာလို့လဲဆိုတော့အပေါ်မှာအသီးနှံလေးရပဲဖြစ်ဖြစ်ဖြော်ရည်ပါညာယူရပဲဖြစ်ဖြစ်ပေါ့နော်အဲ့လိုထားတာအဲ့တော့အပြင်သွားကြမလို့တော့ဘူးပေါ့နော်အိမ်မှာတငယ်ချင်းတွေနဲ့ TV ကြည့်ရယ်KTV ဆိုခြင်းလဲရရယ်ကိုယ်အိမ်မဲဆိုတော့တိုက်တော့အတန်ဆူလဲရရယ်ပြီးတော့အင်ဒီနာချင်းညာနည်းနည်းဝေးရယ်လीပြန်နေကြည့်အောင်အရင်အတန်ဆူနေကြဆောင်အရင်အတိအဲဒါကတော့ဒီကြီးလှုပ်လိုက်တဲ့အခန်းလေးပေါ့နော်ဒီ blind လေးဆိုလို့ရှိရင်မိုးရွာနေရောလीအရင်လာအပြင်ကိုကြည့်လိုက်လို့ရှိရင်လို့တော်ရောက်သွားတယ်လို့လीခံစားဒီကြအဲ့အစီလင်ကိုကြိုက်တာအဲ့လိုမျိုးဖွင့်လိုက်တာနဲ့ကွာအဲ့လို Amazon တော်ကြီးတဲ့ရောက်သွားတယ်လို့အဲ့အစီလင်ကိုနေကြည့်အရင်ကြိုက်မိုးရွာရင်ပို့လာပါဒါနေကြည့်ခံပါ။ဟာ ဘောမိုက်ရပဲ။ဒါလေးကနေကျမောင်လေးတက်ဆောင်ပေးထားတာ။ဘန်နီဖြိုးမှလည်းရှိရယ်။နေကျဒါမိုက်တယ်လို့ပြောလို့။ဘယ်လိုမိုက်တယ်။မသိဘူးဒါခေါ်ရဲတဲ့။ဒီပစ္စည်းထားလိုက်လူတွေထင်ကြီးမယ်ဆို။နေကျလည်းမသိဘူးလို့။ငငယ်တော့ကတော့လေအဲ့လိုစာမြဲလို့လို့လည်းမသိဘူးအဲ့လို TV ကြည့်ရရမ်းဝတာပါ။ခုနောက်ပိုင်းကကြာတိတ် TV ကြည့်ရဝါးနာမှာပါတော့ reality show ကြီးကြည့် TLC တို့တခြားကနေပြီးတော့အဲ့လိုသူတို့အဲ့လိုမျိုးအဓိကနေကြ show ဆိုတာအနောက်က show business ကိုပိုစိတ်ဝင်စားတယ်ပြန်တော့မလားမပြန်မတော့နေပါအောင်ခဏလောက်အဲအဆပြန်တော့မယ်လိုက်ပို့ပေးရမှာပေါ့လာလေလာလေပါဒီအိမ်မှာအများကြီးရှိပါရဲ့ဘယ်မှမပေါ်တော့ဂျင်းမှာမပေါ်ဘူးတတား